Veali. Lo Veali, se chau li. Chau mi li u sta we a tse ya lo. Wa ma jao. ဒီစေရီမှာညအားလုံးဖိစတန်လိုက်တော့တစ်စေရီမှာညကို18ပြောတယ်ဒီမိန်းမတွေသူတို့ကပါတယ်သူတို့ပါတယ်18ပြောလိုက်ဟုတ်ပါတယ်18ပြောလိုက်ပါရောဒီတွေကဒီကောင်ကြီးကတော့ရော့တော့ဘာလိုရဲအောင်ထည့်ရလေ။အမှန်တကယ်ဘာ30။ Family ဒါဝင်သုံးတာ16ပဲ။ 18 ပြောင်းမယ်။18ပြောင်းမယ်လေ။ 18 တော့လက်ချောင်းတော့။ 16 ပါလေ။ Yeah 18ပြောင်းမယ်။အိတ်များတော့။ဟောလို့18ပဲ။ရှိနေကြောင်းပဲပြောတယ်။ဘာလဲဘာလဲအဲ့ဒါရေဒီကောင်လေးကဘာတရီဇာမန်နာလာနေချောင်းပဲဘယ်ဝိုင်းဘာမှာအားတချောင်းပဲအေးဆိုရရတော့အဲ့ဒါ16ပဲ။ဘယ်18တုံးကျော်။ဒီစွာလဲ18တုံးကျော်ပူတော့။ဘယ်ချော။ဘာလို့ဘာစဲရဲ့။ဘယ်လဲ18တုံးကျော်။အဲ့ဒီနေရာကိုတချောင်းလေးသက်ရှင်နဲ့ဒီကောင်ကတာဝန်ကတမ်းမိနေတယ်။အချောင်းနဲ့တော့ပြီးပြီးပါ။ဒါလည်းသက်ရှင်ပဲတော့ဘူး။ဘောလုံးပေါ်ပေါ်နေတယ်။ဒါလည်းတော့ဒီကောင်ပြီးပြီ။ဒါဆိုင်ဒီတော့ပြန်လို့ပြန်ဟုတ်လေတစ်စဲမီဒီဖြစ်နေတယ်ကြောင့်ဘယ်လိုဆက်ရှင်းမယ်တော့ဘယ်လိုသုံးမိတာလဲဆက်ရှင်းသုံးမိတာလဲဆက်ရှင်းဟုတ်ဆက်ရှင်းတစ်ချောင်းရဟိုတော့နည်းနည်းပေါ်တာပို့ပြီးရပါဘောပိုင်တယ်နဲ့ဘောပြောင်းတယ်ချောင်းပဲဒီဆိုင်ကတော့ဘယ်ဝက်ကပိုးလက်မဗီဒီယိုဘောပ
ဒါလည်းတမ်းမီဒီကိုဒါလည်းဆက်ရှိတယ်ပဲတော့ဘူးဘောပဲဆက်ရှိတယ်ကျောင်းလေးချောင်းလေးရရတော့ဆက်ရှိပါလား။နောက်မှလိုက်တယ်ရတယ်လားလို့ရ။ဆက်ချောင်းလေးချောင်းလေးတယ်။ဒီစားပါ။ဟိုတော့ကျက်ပြီ။အေးဒီ30မီလီ30မီလီရတော့ပြောင်းရတယ်။30မီလီကရှိတယ်လို့ကျောက်ပေါ်ရောင်းလည်းရတာ။ဟိုဆက်ရှိမယ်။သူ့ဘောက်ဆက်ရှိမယ်ပါ။ဟိတ်ထွာကြပါ။ဟာလား။ဟာရောရကြားရမှာထဲလိုက်ရသူတို့တော့ရှိရမှာ6ရရရခဲ့တာရဒါလည်း6တစ်ချောင်းတစ်ချောင်းပါဒီထက်ထက်ထက်ဒီဘွားလေးရုပ်ဖိုက်ကလည်းတစ်ချောင်းတစ်ချောင်းပါရတယ်ရနှုတ်ဖြစ်ပါအမေတော့သူ့ဘောဆက်ရှိကြည့်ပြီးလုံးရောပြေးတာအမေတော့ဒါဝင်တမ်းမီဒီအဲ့ဒီကကြော်လိုက်အဲ့ဒီကစင်ပြေအဲ့ဒီမှာတမ်းမီတမ်းမီတွေမှန်သမျှသူ့ဘောဆက်ရှိပြီဒါလေးကတိုးထက်နေတာ16လေးရတယ်ဟုတ်ဒါလေးကလိုသွားပြီဒါလေးကလိုသွားပြီဆိုတော့ဒါလေးကပုံစံဒါကအကျွတ်ချီရအကျွတ်ချီရ
ဟုတ်ဒီ99ဆို16တချို့ရတယ်တချို့ရတယ်ချောင်းဘွားဘိုးကြီးပဲဒီကောင်ပြောက်ပါไอเดียเสร็จดีไอเดียตามมีดีตามมีดีเลย18ตัวนี้ตามมีดีอ่ะ18ตัวตัวအပွင့်စစ်အပွင့်စစ်ရဲ့အစ်စ်ပေါ်ပေါ်လာတဲ့18နှစ်ချောင်းမပြေနိုင်ရဘူးစိုက်တယ်တော့များတော့တော့ထင်တာပဲအပွင့်စစ်ရဲ့ရရတယ်လိုလားအပွင့်စစ်ကျွန်တော်တည်းလားလာတာမလို့ပြန်နော်ဒီကောင်ကတော့နည်းနည်းလေးစိုးနေတဲ့ကြောင့်ဘူးကြောင့်တချို့ကလည်းနည်းနည်းလေးစိုးသွားတော့ကြောင့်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 လာဆန်းတယ်အားဖြတ်တယ်ရမယ်လားရပါတယ်သက်ရှိကိုတမ်းမီလေးပတ်ပါလေလူသား point ဝင်ပုံဘလော့ဘင်းပြေးလာထည့်လိုက်တာ point လေးဝင်တယ်ဆက်ချောင်းပြောရတယ်တမ်းမီနောက်တမ်းမီလေးပြေးပြီးသူကသက်ရှိတယ်ပြေးလေတော့သက်ရှိလက်ချောရအေးရပါတယ်ဘာလို့ဖိုက်ထည့်လိုက်တာပိုင်းစင်းအေးကိုရတယ်အသုံးရောပါရလက်ချောင်းမရဘူးလက်ချောင်းရပိုင်းစင်းအေးဒီမှာပွိုင်းအေးနိုင်တယ်ဘာလို့ရရပြီတော့အဲဒီကောင်လေးကအလို့မပေါ့ဟုတ်ပါရဲ့။ဒေါ်လာ point 4ဒေါ်လာ point 6ထည့်လိုက်ပြီ။အားမရဘူး point 6 49 point 6 29 3လုံးထည့်ရမယ်။ဒီ point 0 point လာတယ်နည်းနည်းလေး။တချို့ချို့တမ်းမီလိုက်ပြန်တယ်။အဲ့ဒီဒီကအော်တမ်းမီတွေတားခွဲတော့ဟိုက16နဲ့ပြီအာတော်လိုက်ပါတော့လေးချောက်ပဲချောက်ပါရပါ312ဒီမှာလော်ရာ point 2 use ဒါတော်လိုက်တယ်တော်တယ်နော်နောက်တော့ဘွာလာပြည့်တယ်တမ်းမီတမ်းမီတော့သူကဘာ16နဲ့
ွားပွားသတိဝဲလူတွေဒါလည်းဆိုတာချောင်းလူတွေဒါလည်းဆိုတာချောင်းလူတွေလည်းချောင်းလူတွေချောင်းလူတွေဒါဆိုတာချောင်းလူတွေရာတမ်းမီတာဝင်နေတယ်သူကဝင်နေနေလေးကြီးလိုက်တယ်အနာဒါနဲ့တူနေတယ်ဟုတ်ပါဘူးအနောက်တွေတော့အိတ်သွားမလို့တော့ကဲယူပြန်ထုတ်လိုက်မယ်ဆိုတော့အဲ့ဒါရေဘောင်းမင်းဟာရေအဲ့ဒါပူပြီးတော့ဘောင်းမင်းဘောင်းမင်းကပူပြီးတော့ပူပြီးတော့ရာပြီးတော့ဆိုတော့ဒီကောင်ကိုဒီမှာစတားခွင့်ရတမ်းမီဖြစ်နေတယ်လေးလမပွဲလို့ရတယ်လေးလမပဲ wifi ကအစီအပြေပါအဲ့ရတော့ဘာလို့တော့မပွဲရတယ်လေးလမပွဲလေးဒါလေးထုတ်ဖို့ဒီကကကျွန်တော်ဒီကနေပဲကြည့်တော့ဘာအပ်ဆိုတာလေးကြည့်ဒါလေးကိုไปบ่าๆเออเดี๋ยวมาคุยกันเลยไปอย่าได้เดี๋ยวไรก็ได้นี่แหละแม่ไม่รู้ประมาณนี้ไอ้ตัวนั้นก็ประมาณนี้อย่าให้ไว้ก็บ่าแล้วเลยไปเอาเพิ่นเออ
ိုက်တယ်ပါအားရရဖြစ်လို့ရတယ်အားရကြားရဟာရဖြစ်လို့ရတယ加规嘛。加规要2点多嘛。ဟုတ်တယ်ကမ္ဘာကအရင်ကပြီးလို့ရတယ်ပြီးလို့ရတယ်နော်ပြီးတယ်ချုံလောက်ပါအဲဒီလည်းတော့ပြီးတယ်ကမ္ဘာကမရောလေးလောက်ပါအဲချုံလောက်ပါအဲလေးတယ်ကမ္ဘာကမရောလေးလောက်ပါအဲဒီလည်းတော့拜拜哟，没有。忘记了那个。哎，一样。
네, 이거. 타이 잡고 할 거야. 예, 알겠습니다. 오고 회사에 뭐가 위장 없는 없이 지금 अच्छे पढ़ाई का नाम है बारे हाली क्या बनाए पे जाते हैं पहला है
ော်တူတဲ့ဟာတွေကရှိနေရမှာနော်ဟဲ့ဟာတွေကအဲ့ဒီတော့ဒီတော့ແນ່ແມ່ນວ່າດີແດ່ຢ່າແລ້ວຫົວຕູແດ່ตรงนี้เนาะเออจริงๆนี่แหละตรงนั้นมาเลยอ่ะเนี่ยไกลๆฮัมมี่นี่ก็เสร็จเนี่ยแล้วก็อย่างนั้นแล้วก็ฮัมมี่นี่ก็เสร็จฮัมมี่นี่ก็เสร็จအိကရထားပါဆက်ချင်တော့တူတဲ့ဟာတွေကနေဆက်လေးနော်ဖြစ်လေရောဘာတော့ဟောက်ချာစကူ23နဲ့23ရောင်းပို့။ဒီစကူနဲ့23ရောင်းပို့ဒီစကူရောင်းပို့။ဒါကြတော့ဘောပို့လို့ပြန်ပို့ထုတ်တယ်။ဆိုက်ရောင်းရသွားတော့ဒီကောင်လေးကအားလည်းဘယ်လိုပဲဖြစ်အပ်ပြီးပါတယ်ဒီဝန်တက်မယ်စနစ်စနစ်ဖြစ်လည်းအပီတူဆက်ရတယ်အပီတူဘာလို့ပြောလဲဒါလေးကို56တွေလည်းညှိမယ်56တွေက56တွေအရင်ကတည်းကဘာလို့ရောဒီမှာ3ချောင်းနဲ့6ချောင်းပြည့်
ံးနဲ့ချောင်းပြေးတာကသူ့ရဲ့ဟာပါတာအရှင်သုံးယောက်တချောင်းနဲ့ချောင်းအဲသုံးယောက်ဒီဟာသူလေလာပါလေလက်ချောင်းပြုတ်ောက်ပါလေလက်ချောင်းပြေးမင်းဆိုင်တဲ့သူလေတော့ဒီကွာပြီးเจ้าว่าท้าไม่เอาตู่ตู่มันเสียไหลตัวได้พอวายมีในคู่ไว้ตู่ดูเนี่ยอะไรအဲ့ရထားတယ်အဲ့လိုလေးလိုက်ရွေးတယ်နော်လက်ထွက်တော့မှအဲ့ဒီလိုလေးဖွဲလိုက်တော့ရတယ်ဆက်ချောင်းမျိုးတော့မျိုးလုံးပေါ့အဲ့ဘေးရစားเนี่ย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 ก็เลยเนี่ยเราก็ไม่ได้เที่ยวใช่เนี่ยพอเนี่ยด้วยอ่ะเดี๋ยวนะเซ่เซ่มีดีกว่าได้เลยนะสิชิดีไปถ้าเนี่ยโค้ดเนี่ยจะช่องเลยအဲ့တော့ဒီမှာစကေဂျူးလို့ဒီအနေနဲ့ယူပါမယ်။ဒီမှာပဲဆက်ချောင်း
Bye. Aiuto, tu viaggi a me. Yeah. Sai morar.
ဟာရတကယ်ဆိုင်နေကြတယ်သူကဓာတ်လိုက်ထိုးလာတယ်အဲ့ဒါလေပါလေဒီဘေးလေးနဲ့အဲ့နေရာလိုက်ချလိုက်မယ်ဒီပြန်ဆက်ရမလို့ဆက်ရမှာလေလူရဲ့ဒီဘေးနံပါတ်လေးကူပါဘေးနံပါတ်လေးဟောဆိုင်နေလိုပဲဟောလိုပဲကိုပြန်သွားတယ်ဆက်ရှင်နဲ့ဓာတ်ဝင်ရ30ဟော16ဖြစ်တယ်ဆက်ရှင်လောက်30နဲ့ဆက်ရှင်လ
ဘေးနံပါတ်9ပြီဘာတွေရတော့ဟာညာပြန်ချပြန်စစ်လာမှာလေကဲကြမှာတဲ့ဟိုဒီမှာဘေး31တဲ့32တဲ့ဒါလည်းတော့လည်းမပြောပါဘူး။ဒီမှာလည်းဒီနေ့32ကဟိုဒီကောင်းတဲ့နေ့ကပေါ်နေလို့ဟောလုံးသက်တဲ့ကလည်းနေဘော်ဒီရပြီဒီပိုင်းနှစ်ခုလည်းမတူတဲ့နှစ်ခုပါရပြီဒီ29မှာလည်း app view ဒီ20ရတဲ့ app တို့ရောဒီ20ရော app တို့နားလေရောဒီ7ကားတဲ့ဒီ7ဒီစက်ကရဲ့ app တွေဆိုဒီလားတူနေတယ်ကြာဒီရောင်လေးမပြီးရောင်လေးဒီ7 app ပေါ်တော့နောက်လိုင်းဒီလိုလောလိုက်နေပါခင်ဗျာ။ဟောလာလေ။ဒီကလေးဟာပြီးပေါ့နော်။ဒါရောဘူးပြန်တော့ခရစ်တွေတော့ရတယ်ကြာမှာ။ဒီ9ရတဲ့အပ်ပြီး5
น่นอกในช่วงนั้นเราเลยE24 เนี่ย E24 อะไรเนี่ยสิจ้ะอีด้วยอ่ะแหละสี่ไลน์มาE23 อ่ะ E23 อ่ะมาลูกเดียวได้มาคงไม่ออกมาได้แล้วนี่23อ่ะ F9 มันก็ดีแล้วเนาะอ๋อดีแล้ว23อ่ะเบย์21อะไรเอฟพีเจเบย์21เนี่ยอะไรมาสิ่งนี้ดีจังเบย์16อะไรเอฟพีလိုရပါဘူးတိုင်းလုံးလိုကေရှင်မျိုးတွေကမှာပါပဲရောဘေးဆက်ခွာအပ်ပြီလေဆိုတော့ဒီမှာဆက်သွားတယ်ပေါ့ဒီဒီရောက်ရပါလားဒီ11ဘေးဆက်တွေကအဲ့ပြီတွေ့ဘေးဆက်တွေကဘယ်လိုလဲပြလိုက်ဘေးဆက်တွေကအဲ့ပြီတွေ့24 FP တွေ့ပဲဟောတော့ဆိုတာ FP တွေ့ပဲမှန်ရော FP တွေ့ပဲ26ကလည်း FP 73ဘာကလေးတွေလဲ။ HDL ကြီးက heavy sector မှာနေ။ B27 ပါ heavy sector ။ဘာလဲ။ဒီတော့ဒီတစ်ဆယ်ဘေးတန်းပါတဲ့အပီဆာပါတဲ့ဘေးတန်းပဲဘယ်လိုတေကောဘေးတန်းအပီဆာပါဘေးဆာပါလဲအပီဆာပါပဲငါလေဒီလိုလည်းနည်းနည်းလေးဘေးဆက်ရှိကလည်းတဲ့အပ်ပြီးဆံပါမယ်တဲ့ဘေးဆက်ရှိကပဲနောက်ဆုံးပဲလေ
ra để tại vì sao mà để em về đó vì nó sẽ nghe cả tại vì sao mà nghe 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 đấy vì nó sẽ ngờ để vì sao vì nó sẽ chỉ gọi là vì sao vì đâu để à để em vì nó sẽ gọi là vì sao thì như là đó sẽ sẽ sổ hết ta quay lại sẽ biết này sẽ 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 lại giao này giao này có chứ cả đúng rồi mà đi đâu và hết rồi hay đi chung Eto ABDDEGS hầu là mà không về về thì